Hello, welcome to Trex be making tutorial. So now FS Studio tips and tricks ma prepare bi chana di playlist ji ye shortcutsလေးနဲ့ tips and tricks လေးပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့ selection 2 stage အောင်သွားမယ်ဒီပေါ် 2 stage အောင်ကျွန်တော်နေပြပြရမယ်ဒီမှာဆိုရင် selection 2 selection 2ကိုကျွန်တော်တို့ကတတ်သွားယူမနေပဲနဲ့ဒီ brush ကနေပြီးတော့လုံနေနေယူလို့ရတယ်အဲ့ဘယ်လိုလဲဆိုတော့ control ကိုဖိမယ် left click နဲ့ဖိလိုက်တဲ့အခါမှာ2ပုံစံလေးပြောင်းသွားတယ်လားအဲ့2လေးက selection 2ဖြစ်သွားတာအဲ့တော့ကိုကဖိပြီးတော့ selection 2ဖြစ်သွားတဲ့အခါမှာ sorry control ဖိ left click နဲ့ကိုလိုချင်တဲ့ကောင်တွေကို selection ပေးမယ်ပေးပြီးတော့ပွားချင်တယ်ဆိုရင် shift ကိုဖိမယ် left click နဲ့ဆွဲသွားလိုက် left click နဲ့ဖိဆွဲသွားလိုက်ကျွန်တော်ထပ်ပြပြမယ် shift ကိုဖိမယ်ဒီလိုပေါ်အောက်ပဲဒီလို brush ကနေအပေါ်အောက်ပဲညာလေးဖြစ်သွားရှိမယ် shift ကိုဖိမယ် left click နဲ့ဖိဆွဲသွားလိုက်ဒါဆိုရင်ကိုလိုချင်တော့ထပ်ပေါ်လို့ရတယ်အဲ့မှာကျွန်တော်တို့ကဘာအတိအကျမဆိုရင်ကျွန်တော်တို့ကဒီလိုဆွဲဝိုင်းနဲ့ဂျွားရိုက်ပဲချော်သွားတယ် rhythm ချပါနဲ့စီးချက်ချော်သွားတယ်အဲ့လိုဖြစ်မှာဆိုလို့ရှိရင် selection ပေးမယ်ကိုလိုချင်တဲ့လောက်ကိုလေးပါပေးလိုက်ပေးပြီးလို့ရှိရင် control နဲ့ B နဲ့နှိပ်လိုက် duplicate ဆိုထပ်ပွားတာကျွန်တော်ထပ်ပွားတာအဲ့လိုထပ်ပွားအကောင်းဆုံးပဲကျွန်တော်ဆိုအဲ့ပွားနေပဲသုံးပြတယ်တစ်ခါလေးချက်မှာအဲ့လို shift နဲ့ဖိပြီးတော့ထပ်ပွားတာပေါ့ control B ဆိုရင်လုံးဝစီးချက်ဝင်တယ်အဲ့ဒီစီးချက်ဝင်တယ်သူ့ရဲ့ beijing ကက်ရက်ကနေထပ်ပြီးတော့ထပ်ပွားလိုက်နော်ဒါဆိုထပ်ပွားလိုက်ရတယ်အဲ့တော့ကျွန်တော်ထပ်ပြီးတော့ပြောပြချင်တာကဘာဆိုကျွန်တော်ဒါကြီးအများကြီးရမ်းများတယ်ဖက်ရှင် session မှတ်မယ် delete နေမယ်ရတယ်ဒါပေမဲ့အဲ့ထက်မြန်တာက session မှတ်မယ် control H နေလိုက်အဲ့လေရတယ်နော်ကျွန်တော်ဒီနည်းပဲသုံးပြတယ်ကျွန်တော်သုံးပြတဲ့နည်းကိုမြန်တဲ့နည်းကိုကျွန်တော်ပြပြပြတယ်တူတူပဲဒါပေမဲ့ control V နှိပ်လိုက်ရင်တော့သူကပြန်ကျလာဒါပေမဲ့ control V မနှိပ်ပြရကျွန်တော်တို့ဘာမှဖြစ် control X နှိပ်လိုက် delete နဲ့တူတူပဲအဲ့ဆိုကျွန်တော်ကခုနဖြတ်လိုက်တဲ့ဟာပြန်လို့ခြင်းနေပဲထား control Z စားဆော့ဝယ်တဲ့ control Z နှိပ်လို့ရှိရင်အနောက်ကိုပြန်သွားရဆိုပေမဲ့ free လို့ကကျတော့သူက control Z နှိပ်ရင်သူကဒါ undone return လို့ညာလေးမှာစာလေးတက်လာကြည့် undone return သူကဒါဒီနှစ်ခုကိုပဲဒီအဆင့်ကိုပဲရှစ်တိုးလိုက်နောက်ဆုတ်လိုက်ဖြစ်နေအဲကျွန်တော်တို့ကနောက်ကိုဆက်သွားနေတယ်ဆိုရင် control ရဲ့ order ရဲ့ဖိမယ် Z ကိုနှိပ်သွားကျွန်တော်အစပြောင်းသွားပြီလားကျွန်တော်အများကြီးဖြတ်တဲ့နေရာပြောင်းသွားပြီပြမယ်ကျွန်တော်ဖြတ်တယ်ဒါကိုဖြတ်တယ် control Z နှိပ်တယ်တော့ G ကပြန်မတက်လာဒီမှာပဲလဲနေအဲကြောင့်မို့ကျွန်တော်တို့ကအနောက်ကိုပဲဆက်ဆုပ်သွားခြင်းဆိုရင် control order Z ပဲထပ်နေသွားလိုက်ရ okay နော် okay ဒါဆိုရှင်ကျွန်တော်နည်းနည်းလေးတော်ပြီးတယ်ပေါ့နော်ထပ်ပြောချင်တာကဒီ2 stage အောင်ဘယ်လိုအများခေါ်မလဲပေါ့ဒီမှာကျွန်တော်တို့ဆိုရင်ဒီမှာခဲတောင်တစ်ခါယူမိတယ်ပဲထားဗျာ playlist မှာကျွန်တော်အကြံပေးချင်တာက brush ပဲသုံးမှာခဲတောင်မသုံးပါဘူးခဲတောင်ကို1မှာသုံးပြည့် row မှာသုံးရင်နော် brush ပဲယူမယ်ပေးချမယ်အဲ့လိုလုပ်နေရင်ကျွန်တော်တို့ကဥပမာဒီ pattern လေးကိုဗျာဒီနားလေးကနေဖြတ်ချင်တာ brush ကနေပြီး Alt C နှိပ်လိုက် Alt C နှိပ်လိုက်တာ ਨੇ ဒီ2လေးရ slice 2လေးပထမမှာ Alt B brush နော်ဒီမှာ Alt C လေးနှိပ်လိုက်အောင်ဒီရောက်တော့ဒီ2 slip ဖြစ်အဲ့မှာကျွန်တော်တို့က slice လုပ်ရ slice လုပ်တဲ့အခါမှာသူကဘယ်လို size လုပ်လဲဆိုတော့ကျွန်တော်ဒီမှာချထားတဲ့အတိုင်းဒီမြင်းချောင်းလေးအတိုင်း slice လုပ်တာမြင်ရမှာမသိဒီမြင်းချောင်းဂျားထဲမှာသွားချလိုက်သူကဒီဂျားဒီအလဲပါတော့ကျွန်တော်ချလိုက်လဲနီးစက်ဆုံးမြင်းချောင်းကနေပြီးတော့မြင်းချောင်းကနေပြီးတော့သူက slice လုပ်သွားတယ်အဲ့ဒါဘာကြောင့်လဲဆိုရှင် snap to grid ကိုယူရလို့ line နဲ့ snap တွေယူရအောင်ကျွန်တော်တို့က none ယူလိုက်မယ်ဆိုရှင်တော့ကိုလိုချင်တဲ့နေရာအထိချနေဖြတ်ပေးလိုက်ဒါပေမဲ့ကျွန်တော်အကြံပေးချင်တာကတော့ line ကိုယူရတာပါဘာလို့လဲဆိုရှင်ကျွန်တော်ဒီမှာဒီမှာပေါ့ order B ကျွန်တော်ဒီမှာချတဲ့အခါမှာချပြီးရွှေ့မယ်ဆိုရှင်သူက line ဖြစ်ဖြစ် snap ဖြစ်ဖြစ် step ဖြစ်ဖြစ်အဲ့လိုလေးရွှေ့ထားပြီးတော့မှသူက return ကျစီးချက်ကျတာပေါ့စီးချက်အကျလိုက်သူကရွေ့သွားတာနန်းနာယူရမယ်ဆိုရှင်ကျွန်တော်တို့ကလုံးဝချော်နေလိမ့်မယ်စီးချက်တွေပဲချော်သွားတတ်တယ်
ကျွန်တော်ရွှေ့ရခါမှာလုံးဝ freely ရွေ့နေ freely ရွေ့နေတော့ချော်သွားတတ်တယ်အဲကြောင့်မလို့ကျွန်တော်အကြံပေးချင်တာက snap to ဒီ snap to grid မှာကွာပုံစံလေးမှာ step ဖြစ်ဖြစ် line ဖြစ်ဖြစ် cell ဖြစ်ဖြစ်ယူထားပေးပါဆိုအကြံပေးချင်တာပါနော်အဲကျွန်တော်ခုနဆိုရှင်အားလုံးကိုဒီမှာပြအားလုံးကျွန်တော်မြင်ချင်တယ်ဆိုလို့ရှိရင် control နဲ့ right click နဲ့လိုက် zoom to ကျွန်တော်ခုနလို zoom ပဲချိန်နေနဲ့ဒီမှာအကုန်လုံးကိုမမြင်ရတော့ဒီနေရာလေးပဲမြင်ရအကုန်လုံးကိုတစ်ပြိုင်နက်တည်းမြင်ချင်တယ်ဆိုရှင် control နဲ့ right click နဲ့လွတ်တဲ့နေရာမှာထောက်လိုက်အကုန်လုံးကိုဒီပြိုင်နဲ့မြင်ရတွေ့လားဒါလေးကိုကြည့် control right click နဲ့လိုက်အကယ်၍အဲ့လိုမဟုတ်ကိုလိုချင်တဲ့နေရာလေးပဲဥပမာဒီနေရာလောက်လေးပဲ zoom ချက်ချင်ဆိုရင် control right click ဖိတာ zoom ပုံစံဖြစ်သွားချိန်မှာမှန်ဘလူးဖြစ်သွားချိန်မှာကျွန်တော်တို့ကကိုကြည့်ချင်တဲ့နေရာလေးကိုဆွဲလိုက် boom တော့ကိုကြည့်ချင်တဲ့နေရာပဲဒီနေရာဆက်ကြည့်ချင်လဲ control right click ဒီနေရာလေးပဲကြည့်ချင် control right click okay ဒါဆိုရင်တော့ zoom ကပြန်ထွက်ချိန် control နဲ့ right click ပဲထပ်နှိပ်လိုက်ဟော zoom ပြန်ရောက်သွားလိုက်အဲ့ကျွန်တော်ဘာကြံလဲဆိုရှင်ဒီကောင်လေးပဲကြံတော့အစားနားထောင်တဲ့ဟာ playback လေးကိုဘယ်လိုလုပ်လဲဆိုတော့ order ကိုဖိမယ်ကျွန်တော်တို့ကဒီ drum bass ကိုပဲနားထောင်နေဆို order နဲ့ right click နဲ့အဲ့ပေါ်ထောက်ဒီ pattern ပုံနည်းပဲသူကဖွင့်ပြပေး drum နားထောင်နေဆိုရင် okay နော်ဒါဆိုရင်တော့တော်တော်များပြီးသွားတော့ပြီအားလုံးလည်းနဲ့3ဝင်လောက်တဲ့ tips တွေ tricks တွေကိုပြီးသွားတော့ပြီလို့ထင်ပါတယ်။ညာရရှိသေးပဲ။ဒါဆိုတော့ right click ထောက်ပြီး size တွေပါတယ်။ကျွန်တော်ပြောရရင်အသုံးဝင်တဲ့ဟာတွေတော်တော်များအသုံးပြုတဲ့ဟာတွေနော်။နောက်တစ်ခုရှိရကျွန်တော်တို့ဒီမှာ playlist ကိုပဲဖွင့်ချင်တယ်ဆိုရှင် pattern ရေးဖွင့်ရင် playlist ကိုပဲဖွင့်ချင်တယ်ဆိုဒီကောင်လေးပဲလာနှိပ်။ sound တွေပဲတွားရွေးကြပါ။ဒီဟာလေးပဲလာနှိပ်လိုက်အားလုံးပဲကြည့်ရှုပေးတွေ့ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကအသုံးဝင်မယ်ဆိုလို့ရှိရင်တကယ်ချင်းနေမျှဝေပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုမှာထပ်တွေ့ကြမယ်ဗျာ Hey, pop the trunk, I open up, I saw my soul a good price, out of sight, my whole got